เนาะอเมียမျောလင်းတောင်းတနေတဲ့เนาะကိုစာကနာရဲ့အလှည့်ရောက်ပါပြီเนาะ I like to honor and can you want to tell me in English It's fine you can do it I like to honor to present my friend ကိုသူရမစာကနာ Please welcome မင်္ဂလာပါဘာပြောမှမသိဘူးသူကြီးပဲပိတ်ပြောသွားတာကျေးဇူးတင်ပါတယ်ဟိုကျွန်တော်အခုဒီကိုရောက်လာတဲ့အတွက်ဒီကိုကြွားရောက်လာတဲ့ပရိသတ်တွေအားလုံးကိုဟိုဒီပွဲဖြစ်အောင်စီစဉ်ပေးတဲ့သူတွေအားလုံးကိုအရန်ကျေးဇူးတင်ပါတယ်ဗျတကယ်တကယ်ကတော့ကျွန်တော်ကရုပ်ရှင်လေးပြပြီးရင်ကျွန်တော်တာဝန်ကျေပြီလို့မှတ်တာသူကကျင်လို့ကိုသူဇက်ထောင်ပုံရပါတယ်ကျွန်တော်တကယ်ချင်းသူကိုဇွတ်ပြောခိုင်းတော့တာပဲဗျာဆိုကျွန်တော်ကလည်းဟိုတတိကဟိုတချို့ဟိုကိစ္စလေးတွေလည်းဟိုဒီမှာလောက်ရတာလေးတွေရှိပါတယ်ဟိုဒီရောက်တဲ့ခါကျတော့လည်းဟိုဗမာပြည်မှာကျွန်တော်နှစ်ပေါင်းအသက်50နေတဲ့တုန်းတောက်လျှောက်မှာ passport ဆိုတာမမြင်ဘူးခဲ့ပါဘူးကျွန်တော်အခုတကောက်ထောင်ဝထွက်มาပဲ passport ဆိုတာအရှင်လက်လက်တွေ့ဘူးတာအခုကျွန်တော်ဒီကပြန်ရင်တော့ passport ပြန်အပ်ပါတော့မှာဘာလို့လဲဆိုတော့တွားလိုက်ရတယ်ခကြီးဗျာဘဲမှလည်းမရောက်ဘူး Washington မှာကျွန်တော်9ရက်ဟိုအဲ့ဒီမဒန်တူးစော့ပြတိုင်းရှေ့ရနေ9ကောက်ဖြတ်တယ်အထဲကိုတစ်ခါမှမရောက်ခဲ့ရဘူး9ရက်လုံးထမင်းလည်းမကြွေးကြဘူးကျွန်တော်နေပြည်တော်ကလွတ်တော်တော်အဲ့ဒါလောက်မရောက်ဘူးAmerican Congress ကိုနေတိုင်းရောက်တယ်ဆိုတော့ကျွန်တော်ဘယ်ဘာတွေဖြစ်တော့အဲ့ဒီကျွန်တော်တယ်လီဖုန်းမှာပြောက်တော့ဘယ်နှပြောက်မှမသိဘူးအဲ့ဒီ Washington နဲ့နေကျွန်တော်ဒီ New York ကိုရထားနဲ့လာတယ်အဲ့ဒီပုံမှာနောက်ထပ်ဖုန်းတစ်လုံးထပ်ပြောက်တယ်ဟိုကျွန်တော်အဲ့ဒီလက်ရောက်ကကုလသမဂ္ဂစီဝေးရှိတယ် UNO ဟို Mr. BJ နံပြားဘာမှပြီးသွားမယ်ဆိုတော့နံပြားကိုအမိထောပတ်လိုက်တော့ရတာပေါ့ကျွန်တော်သူပြေးတွေ့ရတာမဟုတ်လေကျွန်တော်နဲ့သူနဲ့တွေ့တဲ့အဆောက်အုံရဲ့34တန်းမှာကျွန်တော်တို့အစည်းအဝေးလုပ်ပါတယ်ပြန်ဆင်းလာတော့မှအဲ့ဒါ Empire State မှာကျွန်တော်သိတယ်ကျွန်တော်တည်းအရင်ကင်းကောင်ကအပေါ်တက်ထိုင်လာတာဟုတ်ဗျာကျွန်တော်အပေါ်မရောက်ခဲ့ပါဘူးတကယ်ဆိုတော့ကျွန်တော်အမေရိကရောက်လာတာဘယ်မှမရောက်ဘူးဆိုတော့ကျွန်တော်ပြောအခုလည်းဘယ်မှမရောက်သေးဘူးညရောက်ရောက်ချင်းကျွန်တော်အခန်းထဲသွင်းပြီးတော့အတင်းကရောဟိုနှစ်သားပါရကြံလာတယ်အခုသွားစီရင်ဝင်အိမ်ဖို့လို့ပဲသဖို့တန်တော်မရှိဘူးမနေ့ကသွားတိုက်ရှင်တာသွားတိုက်စိတ်လိုက်ရှာတာမတွေ့ဘူးပလုတ်ချင်းပြီးတော့ဒီထွက်လာတာဗျာဟိုကျွန်တော်တကယ်ပါဒီရောက်တော့လေဟိုကျွန်တော်ပုံမှန်လေတချို့ဟိုခွင့်လွတ်ပါဟိုတချို့ချင်းတဲ့ကိစ္စတွေတွေရှိတယ်ကျွန်တော်အဓိကကဆန်ဖရန်စစ္စကိုနဲ့အယ်လီမာကဘူဂျော့အောင်ဆန်းရုပ်ရှင်ဇာတ်ကားနဲ့ပတ်သက်ပြီးတော့ကျွန်တော်တို့စီမှာလည်းပဲ73ရက်နေ့ကဘူဂျော့အောင်ဆန်းရုပ်ရှင်ဇာတ်ကားကိုကျွန်တော်တို့ကဖွင့်လိုက်ပါပြီဟိုဘုကြောင်ဆန်းနဲ့တူတယ်လို့ကိုထင်သူများလည်းရှောက်ကြပါပါညာပေါ့လေအဲ့လိုမဟုတ်ရင်လည်းကျွန်တော်တို့စီမှာအတော်ဒုက္ခဗျလမ်းထိပ်မှာဘုကြောင်ဆန်းနေခဏခဏရောက်ရောက်လာလို့ဟိုကျွန်တော်ဘေးအိမ်ကယူရီးယားထမင်းဆိုင်ဆိုလန့်နေတယ်မင်းအိမ်ဟိုတဲ့စစ်ဝစ်စုံတဲ့လူတွေနေတိုင်းလာတယ်တော့မဟုတ်ဘူးအဲ့ဒါဘုကြောင်ဆန်းနေဆိုယူရီးယားလူကပြောတယ်ဘုကြောင်ဆန်းဘာမှပြောဘယ်နှစ်ယောက်တောင်ရှိတော့ကျွန်တော်အခုဒီလာတဲ့ဒီ52ယောက်ရှိသွားပြီအဲ့တော့ဘူဂျောင်းဆန်နေများနေမှလည်းကျွန်တော်မသိဘူးအခုတော့ဟိုကျွန်တော်ရန်ကုန်ကိုပြန်မေးတယ်ဒီနေ့ကဘယ်လောက်ရှိပြီလဲကျွန်တော်လည်းအဖွဲအတွင်းရင်မှုဖြစ်တော့လူအခုဘူဂျောင်းဆန်130ရှိသွားပြီအဲကျွန်တော်တော့ပြန်ရိုက်တက်လိုက်ရင်ကောင်းမယ်လို့သူတို့ကျွန်တော်ယူရမှာပေါ့ဗျဘူဂျောင်းဆန်နေအဲ့တော့အခုကျွန်တော်ဒီလာတဲ့ခါမှလည်းဘူဂျောင်းဆန်နေတူတဲ့လူတွေကိုဗမာပြည်မှာယူနေတယ်လို့ကျွန်တော်တို့ဘူဂျောင်းဆန်နေပတ်သက်တဲ့ဇညွန်းရုပ်ရှင်ဘယ်လိုရိုက်ရမလဲပေါ့မနေ့ဖန်ဆိုရင်ဒီမှာစတီဖန်ဂူပလာနဲ့ကျွန်တော်သွားတွေ့ရပါမယ်။ဟိုမှာလည်းတင်မရော်ဘင်နဲ့ကျွန်တော်တို့တွေ့ခဲ့ကြရတယ်။ဆိုတော့ကျွန်တော်တို့သူတို့တွေဝိုင်းကူမှဖြစ်မှာလေ။တခါတရံကြတော့ဘူဂျောင်းအောင်ဆန်းကိုကျွန်တော်တို့ကချစ်ကြတာမှန်တယ်။ဒါပေမဲ့ကျွန်တော်တို့ရိုက်လို့ဘလို့မှမဖြစ်နိုင်ဘူး။ဘူဂျောင်းအောင်ဆန်းကိုကျွန်တော်တို့နောက်တစ်ခါတတ်တယ်လို့ဖြစ်သွားလိမ့်မယ်။ဆိုသူတို့မပါသည်မ냐ကျွန်တော်တို့ဘာမှမလုပ်တတ်ဘူးဆိုတော့တေးကြတယ်။ဘလို့ထိစိုးလဲဆိုကြကျွန်တော်အမှန်တိုင်းဝင်ခံပါတယ်။ကျွန်တော်တို့ညံ့တာညံ့တယ်လို့ဝင်ခံပါတယ်။ကျွန်တော်ကိုမေးတယ်ဟိုဟောလိဝုဒ်ကနေပြီးတော့treatment ပေးပါတဲ့ဆိုတော့သူများသွားကြိုက်နေလို့လားမသိဘူးဘ
ဘာဆေးပေးရင်ကောင်းမလဲဗောအမဇက်ညွန်းမှာ treatment လို့ခေါ်တာကျွန်တော်တို့မသိပါဘူးတကယ်ကိုမတတ်ပါဘူးကျွန်တော်က treatment ပေးပါဆိုတော့ဒီလူသွားကြိုက်နေပုံရတယ်လို့ကျွန်တော်သူ့နှမ်းမေးရမလို့ဘာလို့ analgesic တို့ပဲဘာလို့လဲပေးရမလားမဟုတ်ဘူး treatment ဆိုတာဇက်ညွန်းတစ်ခုဖြစ်ဖို့အတွက်အရေးကြီးဆုံးအချက်ဖြစ်နေအဲ့ဒါကျွန်တော်တို့လုံးဝမသိပါအဲ့ဒီအတိုင်းမှာကျွန်တော်လည်းမသိလို့ကိုယ့်ထက်မြတ်တတ်မလားလို့ဟိုမေရီလန်းရောက်နေတဲ့ဆရာကြီးဦးဝင်းဖေကိုလှမ်းပေးတယ်ဆရာကြီး treatment ဆိုတာဘာလဲလို့ဆိုတော့ဆေးကုတာလေးကွာတယ်မင်းကတော့တော့မသိဘူးသူများတတ်မလားအောင်မေးတယ်တကယ်တကယ်ကျွန်တော်ကယ်လိုက်တာကတော့ anti grace ပဲဒေါ်စီစင်ထိုက်သူကတော့ treatment ဆိုတာဘာလို့ရှင်းပြတော့မှဩဒါမျိုးတွေအရင်ကမဆလာခေတ်ကလုတ်ခဲ့ဘူးသားပဲလို့မဆလာခေတ်ကဖလင်လိုချင်အဲ့ဒါတွေရေးရတယ်ဗျကျွန်တော်တို့ဇလန်းရဲ့ရည်ရွယ်ချက်ကဘာလို့မြန်မာဆိုချယ်လေးလမ်းစဉ်ပါတီကိုဘယ်ဘက်အဖက်ဖက်ကနေဘလို့ထောက်ပံ့ပေးပါတယ်ဘာမဟုတ်ကဟုတ်ကတွေလုတ်ကြံရေးရတာရှိတယ်လေအဲ့ဒါမျိုးပဲအောက်ကနောက်ပြီးတော့မှဇန်ညွန်းဆိုတာဘလို့ပေါ့အဲ့လိုတွေ့တယ်ဒါကကျွန်တော်ဘုကျောင်းဆန်ရုပ်ရှင်နဲ့ပတ်သက်လို့ဒီကိုရောက်နေရတာဖြစ်တဲ့အတွက်တချို့သောကိစ္စတွေမှာလူမှုရေးရကျွန်တော်မှလင်းဟင်းတာရှိရင်လဲတောင်းပန်ပါတယ်တစ်စက်ထဲမှာပဲထူးဆန်းတာတခုကကျွန်တော်တို့ကဘုကျောင်းဆန်ရဲ့ရုပ်ရှင်ဇာကားကိုရိုက်ဖို့ကြိုးစားနေချိန်မှာပဲမြန်မာပြည်မှာဘုကျောင်းမှုကြီးတန်းရွှေရဲ့အထုပ်ပတ်တိရုပ်ရှင်ဇာကားကိုစတင်ရိုက်ပါတော့မယ်တော့အဲ့ဒီဘုကျုပ်တန်းရွှေရဲ့အထုပ်ပတ်တီကိုရိုက်ဖို့အတွက်ဘုကျုပ်တန်းရွှေနဲ့အတူဆုံးလူတွေကိုကျွန်တော်တို့ရုပ်ရှင်အစည်းအရုံးမှာအခုလျှောက်လွှာတင်ပြီးတော့ခေါ်လိုက်ပါလိမ့်။အဲ့ဒီမှာကျွန်တော်တို့ဒီကြောက်ဆယ်ဘက်ကလူငယ်တယောက်ဟာသူနဲ့ဘုကျုပ်တန်းရွှေနဲ့တော်တော်တူပါတယ်။အတူတော်လေ့ကျင့်ထားပါတယ်။ဒေတာလည်းတူတယ်၊ရုပ်လည်းတူတယ်၊အကျင့်လည်းတူအောင်လုပ်တယ်စကားပြောပုံဟန်ပန်အစတော်တော်တူအောင်လေ့ကျင့်ထားပါတယ်ဒါမဲ့သူခမရပြိုင်ပွဲဝင်ဖို့အသွားမှာမပြိုင်လိုက်ရရှာဘူးလန့်ထိတ်ကစိုက်ကားသမားတွေကဘုချုပ်တန်းရွှေဆိုပြီးဝိုင်းတက်လိုက်ကြတာသေးရောအဲ့ဒါတကယ်အဖြစ်ပြက်မဟုတ်ပါဘူးကျွန်တော်ကကျွန်တော်လှုပ်ကြံပြောတာမှာအဲ့အဲ့ဒါပါအလကားနောက်တာပါတကယ်ပါဆိုကျွန်တော်တို့ဟိုဂျုံတွေ့ရတဲ့အကြောင်းလေးတွေကျွန်တော်တို့ပြောနေရတာဟိုကျွန်တော်တို့တိုင်းပြည်ထဲမှာလည်းအခုဆိုရင်ဟိုဒီရောက်လာတော့တချို့ကလည်းမေးတယ်ငါတို့ဗမာပြည်ပြန်ရမှာလားတို့ဒီမို့ငါတို့တွေဗမာပြည်အခြေအနေကြီးကပြောင်းလဲသွားပြီလားတကယ်တိုးတက်သွားပြီလားအစသဖြင့်ကျွန်တော်တို့မေးပါတယ်မေးတော့လည်းကျွန်တော်လည်းအမှန်တိုင်းပြောတယ်ကျွန်တော်ဘယ်တော့မှလည်းမဟုတ်တာလည်းမပြောတတ်ဘူးပြောရင်လည်းကျွန်တော်အမှန်ပဲပြောတယ်အဲ့ပြောတဲ့စကားမှလည်းရှင်းရှင်းပဲကျွန်တော်အခုလည်းဒီရှိမှဒီစကားပဲကျွန်တော်ပြောရမှာပဲဟိုဘယ်သူကပြောတာလဲပြောင်းလဲသွားပြီလို့ကျွန်တော်တော့မသိဘူးတကယ်လို့အဲ့လိုမျိုးမေးမယ်ဆိုလည်းကျွန်တော်တခါတည်းဖြေပြီးသားပဲဘယ်သူကပြောတာလဲလို့ပဲကျွန်တော်မေးရမှာပဲလေကျွန်တော်တို့တန်းပြီမှာဒီမိုကရေစီရလို့ပြုပြင်ပြောင်းလဲနေပါပြီဆိုတာတနည်းအားပဲရှိတယ်အဲ့ဒါဒေါ်အောင်ဆန်းစုကြည် channel မှာဟုတ်တယ်အဲ့ရုပ်ရှင်မင်းသားမင်းသမီးတွေလည်းတအုံအုံထားရတာပဲဟိုအစိုးတော်တွေလည်းတအုံအုံထားရနေတာပဲချမ်းအပြင်ရောက်တာနဲ့တီရှတ်တွေချွတ်တော့တာပဲချမ်းထဲမှာတော့အပြည့်ပဲအဲ့ကျွန်တော်တို့ကြည်ကြည်နေသူတို့ကတော့ကြောက်လာပါတယ်သူတို့ကလည်းကျွန်တော်ပြောပါတယ်ခမရလည်းတော်တော်ကြောက်တယ်လူပဲတဲ့ဟုတ်ပါတယ်ကြောက်ပါတယ်ဘာလို့လဲဆိုတော့မတတ်နိုင်ဘူးကျွန်တော်ပြောချင်တဲ့အကြောင်းရင်းကဒီလိုပါဒါရည်စရာဖြစ်နေတာပြောပြမယ်ကျွန်တော်တို့ကတိုင်းပြည်တစ်ခုကိုရှေ့သွားနေကြတာဗျကျွန်တော်တို့တိုင်းပြည်နှစ်ပေါင်း20ကျော်23နှစ်ကျော်ဟိုမဆလာခေတ်ကစတွေ့ရင်နှစ်ပေါင်း50လောက်ကျွန်တော်တို့အကြီးအကျယ်ပြဿနာပေါင်း16000ဒုက္ခပေါင်းများစွာနဲ့ကျွန်တော်တို့တိုင်းပြည်ဖြစ်လာခဲ့ပြီးသားဟာနောက်တစ်ခါအမောင်လေးကိုကျွန်တော်တို့ပြန်ဆွဲခေါ်သင့်သလားဆိုတာကျွန်တော်တို့စဉ်းစားသင့်ဆုံးချက်ပါအဲ့ဒါလို့ဆိုရင်တဖက်ကကျွန်တော်တို့ ਨੇ စကားပြောနေရပြီကျွန်တော်တို့ ਨੇ ရင်ဆိုင်နေရတဲ့သူတွေဟာစစ်သားတွေဆိုတော့မမေ့သင့်ဘူးကျွန်တော်လင်းချိန်တိုင်ဖမ်းခံခဲ့ရပါတယ်17နှစ်ကျော်ကျွန်တော်ရဲ့အကောင်းဆုံးအသက်တွေကိုထောင်ထဲမှာဖြုံးခဲ့ရပါတယ်ကျွန်တော်တငယ်ချင်းတွေဖြစ်တဲ့မင်းကိုနိုင်တို့နှစ်20ကျော်ထောင်ထဲမှာအချိန်တွေဖြုံးခဲ့ကြရတယ်အခုရှေ့ကျွန်တော်တို့အလုပ်လုပ်ရမယ့်အချိန်ဖြစ်သွားပြီအခုလိုအချိန်ခါမျိုးမှာတဖက်ကပြန်စဉ်းစားကြည့်တော့ဟင်ခေအဆက်ဆက်ဒီကောင်တွေကိုငါတို့ကမော်တော်ကားတွေထုတ်ပေးတယ်လီဖုန်းတွေထုတ်ပေးမြေခွက်တွေထုတ်ပေးထားတဲ့အစိုးတော်တွေရုပ်ရှင်မင်းသားတွေအခုဘလို့ဖြစ်ပြီးအဲ့ဒီနာရောက်သွားတာလဲ
ျွန်တော်တို့သူတို့နေရာကနေစဉ်းစားကြည့်စီရှင်ပါတယ်သူတို့ဘက်ကလည်းဒီလိုစဉ်းစားလာအောင်ပါဟိုတုန်းကတော့နိုင်ငံတော်ကားမှမရရရင်ကိုကိုကိုတတ်ချင်လောက်အောင်သေချင်လောက်အောင်ဖြစ်နေတဲ့ရုပ်ရှင်သမားတွေနိုင်ငံတော်ကငါတို့ကိုမခေါ်ဘူးလို့ကြပါအောင်ကျွန်မပါပြစီတခန်းဖြစ်ဖြစ်နှခန်းဖြစ်ဖြစ်တတပါပြစီတခန်းဖြစ်ဖြစ်နှခန်းဖြစ်ဖြစ်အဲ့ဒီလူတွေအကုန်လုံးကအနိနာအကုန်ရောက်ကုန်တယ်ဒါကျွန်တော်ပြောတာရှင်းရှင်းလေးတစ်ဖက်ကလူကဘယ်လိုစဉ်းစားလာမလဲဒီလူကြီးလားဒီလူကြီးလားဒီလူအတွေးကိုသူတို့ကိုဘာဖြစ်လို့ပေးချင်တာလဲအဆူတော်တွေရောအရင်တော့ဆိုရင်အဲ့ဆယ်ကြီးပြီးပြီဆယ်ကြီးပြီးပြီဆိုတက်ကချင်တဲ့အဆူတော်တွေအများကြီးပဲအခုကြမှာမြစ်စုံဆယ်ကြမှာလာပြီးရောရောချတော့တာသူတို့ကပမာပြီးကတရားတိုင်းပေါ်မှာသူတို့တက်တက်ခုံကတာမနေဘူးဆယ်တခုဆောက်ပြီးလို့မှအဲ့ဒါတယိုးမကန်ရသေးဘူးသူတို့တက်ကပြီးပြီအဲ့ဒီလူလုတ်ခဲ့တုန်းကလုတ်ခဲ့ကြတယ်အပြစ်မပြောပါဘူးကျွန်တော်ကဒါပေမဲ့ခုလေအဲ့ဒါလောက်မျက်စိနောက်အောင်တော့မလုတ်ကြပါနဲ့ဟုတ်ပြီတတိယတစ်ချက်ကျွန်တော်ထပ်ပြောပြစီအစိုးရနဲ့ပတ်သက်ခဲ့တဲ့စီးပွားရေးသမားတွေကြီးပါပဲကျွန်တော်တိုင်ပြည်မှာစီးပွားရေးပညာရှင်စီးပွားရေးနားလည်တဲ့လူတယောက်မှမရှိပါဘူးမရှိလို့လေအခုဒုက္ခရောက်နေတာပါအဲ့တော့ကျွန်တော်တိုင်ပြည်ထဲမှာရှိနေတဲ့ပြဿနာဒီဟဲ့အောင်ဒါလေးတော့လှုပ်လို့ကောင်းတယ်ကွာစော်လိုက်ပလားအေးခုတ်လိုက်ခုတ်လိုက်ခုတ်လိုက်ဟိုကလေးတော့တူးတူးလိုက်ကွာတူးပလိုက်ဒီလိုနဲ့ပတ်စံချမ်းသာလာတာလေစီးပွားရေးကိုစနစ်တကျလေ့လာပြီးစီးပွားရေးကိုတက်ကြွပြီးနားလည်ပြီးစီးပွားရှာခဲ့ပြီးတိုင်းသူပြည်သားအလုရအောင်လုပ်ခဲ့ကြတဲ့သူတွေမဟုတ်ပါဘူးအဲ့ဒီလူတွေအားလုံးကလည်းအခုတော့88တုန်းကလည်းကျွန်တော်ပါတယ်ဗျဘယ်တုန်းကလည်းကျွန်တော်ပါတယ်ခဲ့ဗျဟောအကုန်ပါကုန်မြန်ပြီဗျအခုထောင်ထွက်ဆိုတဲ့လူတွေကလည်းပါဘယ်ထောင်ကဘယ်လိုထွက်လာမှန်းတော့မသိဘူးအဲ့ဒါလေးလည်းဖြစ်ကုန်ပြီဆိုတော့ကျွန်တော်တို့တွေ့နေရတဲ့အစိုးရကမနစ်တနေ့ကမှမွေးလာတဲ့အစိုးရလို့ပြောလို့ရတယ်အချိန်မရွေးပြဿနာတက်နိုင်တယ်မိနေကြမှာဆိုလို့လဲကျွန်တော်ပြောခြင်းတယ်2008ဖွဲ့စည်းအုပ်ချုပ်ပုံအခြေခံဥပဒေသည်ဘာမှမလိုဘဲအလိုအလျောက်စစ်တပ်ကအာဏာသိမ်းလို့ရတယ်တရားဝင်မိနေကြမှာဆိုလို့မျက်စိနောက်အောင်မလုပ်စီခြင်းဘူးကျွန်တော်တို့တိုင်းပြည်နောက်တစ်ခါထပ်ပြီးကျွန်တော်တို့အမောင်တွေကိုပြန်ဆွဲမသွားခြင်းဘူးကျွန်တော်တို့တိုင်းပြည်ကျွန်တော်တို့ရဲ့နောက်ထပ်လာမယ့်မျိုးဆက်တွေကျွန်တော်ကဒီနေ့တည်သွားပြဿနာမရှိဘူးအသက်50ကျော်နေပြီတည်လို့ရတယ်10နှစ်12နှစ်နှစ်20 25နှစ်ကလေးတွေနောက်တစ်ခါတိုင်းပြည်အပြင်ဘက်ကိုထွက်ပြီးဒုက္ခရောက်ရမယ့်ဘဝမျိုးတွေကျွန်တော်တို့မမြင်ကျင်တော့ဘူးဒီတော့သူတို့ကိုပိုင်ပင်လျင်ကျွန်တော်တို့ကခင်ဗျားတို့နောက်ပြန်မလှည့်နေတော့ခင်ဗျားတို့နောက်ပြန်မလှည့်နေတော့လို့ဖြစ်အောင်ကျွန်တော်တို့ကိုယ်တိုင်ကသူတို့ကိုဝန်းပြီးတော့တွန်းနေရတဲ့အခြေအနေပါဒါကိုကျွန်တော်အမှန်တိုင်းရှင်းပြတချို့ဒီကိစ္စတွေမှာမဟုတ်ဘူး။ဘာလုပ်နိုင်မလဲ။ဟာညာလုပ်နိုင်မလဲ။ဘယ်သူကတော့ဘာဘယ်နာကပြောနေတာလဲ။ကျွန်တော်မေးရဘယ်နာကပြောနေကြတာလဲ။လက်တွေ့ကျွန်တော်တို့ရန်ကုန်မှာရင်ဆိုင်နေရတဲ့အဖြစ်အပျက်ကိုကျွန်တော်ပြောပြတာ။အစိုးရဖွဲ့တဲမှာလည်းပဲအားလုံးပြုပြင်ပြောင်းလဲမှုကိုလူလားနေတဲ့လူတွေမဟုတ်ပါဘူး။လွတ်တော်ကိုဒီလိုကြိုင်ထားခြင်းတဲ့လူတွေအများကြီးပဲ။ဒေါ်ဆန်းစုကြည်ကိုလွတ်တော်တဲကိုလာပါလို့တစားစားဖိတ်ခေါ်လိုက်လို့ဒေါ်ဆန်းစုကြည်ကလွတ်တော်ထဲရောက်သွားရင်တကဘာလုံးကအတိမတ်ပြသွားတော့မယ်အဲ့ဒီလွတ်တော်ဦး legitimacy ရသွားပါပြီအင်မတန်ကျင်းမြောင်းတဲ့တကားပေါက်ကလေးတပေါက်ကူတာဖွင့်ထားတာငါတို့တိုင်းပြည်မှာလွတ်တော်ရှိတယ်ငါတို့တိုင်းပြည်မှာအတိုက်ခံရှိတယ်လို့တကဘာလုံးကိုပြပြီးကဘာရဲ့အတိမတ်ပြမှုကိုယူလိုက်ရမှာပါဒီလမ်းကြီးကိုတည်တည်ကြီးနဲ့ကျွန်တော်တို့တနိုင်ငံလုံးဝင်နေပါတယ်ဘာကြောင့်ဝင်နေရတာလဲဆိုတာခုနကတည်းကပြောခြင်းနဲ့အခြေအနေအားလုံးကိုပြေလည်အောင်အခြေအနေအားလုံးကိုပြန်ပြီးသိမြတ်အောင်ဆိုတဲ့စိတ်နဲ့အန်တီကိုတိုင်းပင်လျင်သူကိုယ်သူ sacrifice လုပ်ပြီးလွတ်တော်ထဲဝင်သွားရှာတာပါဝင်ခြင်းလွန်းလို့ဝင်သွားတာမဟုတ်ပါဘူးဒါကိုကျွန်တော်ဒီနေရာမှာကျွန်တော်ဒေါ်ဆန်းစုကြည်ရဲ့ပွဲစားမဟုတ်ဘူးเนาะကျွန်တော်ရှင်းပြနေတာမဟုတ်ဘူးသူ့အခြေအနေကိုအမှန်တိုင်းကျွန်တော်ပြောတာပါအဲ့တော့ကျွန်တော်ခုနကတော့ပြောတာတွေနဲ့လုံးလည်းပတ်ချလည်းလိုက်ကုန်မှာဆိုလို့ဟုတ်ကျွန်တော်တို့ပြောချင်တဲ့အကြောင်းရင်းကခုနကတော့လို့အနုပညာလေးနဲ့ဒီဇက်ကားလေးတွေကျွန်တော်တို့လုတ်လိုက်တယ်လုတ်လိုက်တဲ့အခါကျတော့အဲ့ဒီရုပ်ရှင်တွေဟာဘာကြောင့်ကျွန်တော်လုတ်တာလဲဆိုတဲ့ရည်ရွယ်ချက်အကြောင်းလေးကိုဒေါက်တာမောင်မောင်တို့ကခုနကရှင်းသွားတယ်သူတို့ဟိုသူတို့ပြောတဲ့အထဲမှာမပါတဲ့ကိစ္စလေးတခုကိုတော့ကျွန်တော်ဖြည့်ပြီးပြောပြင်တယ်ဟိုကြံလဲကြံသွားမှလည်းကြောက်တယ်မပြောလိုက်ရမှလည်းဆိုရင်အဲ့ဒါဘာကြောင့်လဲလို့ဆိုတော့ documentary ဆိုတဲ့ကိစ္စဟာပို့ပေါ်လေးတွေးရင်ပို့ပေါ်လေးပါတကယ်တကယ်တွေးမယ်ဆိုရင်တမိုင်းမှာအဲ့ဒါတမိုင်းမှာ
ကျွန်တော်တို့တိုင်ပြည်မှာဘယ်တော့မှမေးပြောက်လို့မရမယ်တမိုင်းတွေကိုဒေါကူမန်ထရီရတာဖော်လို့ရပါတယ်ကျွန်တော်ထောင်ထဲမှာနေတုန်းကဂျင်းဖတ်များဆိုစဉ်းစားတယ်ကျွန်တော်တို့တိုင်ပြည်မှာဒီလိုနဲ့ပဲပြီးလိုက်ကြရလားကျွန်တော်ထောင်ထဲရောက်သွားတယ်ကျွန်တော်တို့မေးလိုက်ရမှာလားကျွန်တော်တို့မေးလို့မရဘူးဘာလို့မေးရမှာကျွန်တော်တို့တိုင်ပြည်မှာဓာရီဖြစ်ခဲ့တယ်ဆိုပါတော့ဗျာ1988ခုနှစ်ကဓာရီဖြစ်ခဲ့တယ်ဘာပြီးရောလာအခုလက်ဆွဲနှုတ်ဆက်ပြီးခြေနဲ့သွားပြီးအေးပြီးအနာပြီးဒါရထားလိုက်တော့အကုန်လုံးဖျောက်ပလိုက်တော့သွားတော့အေးတော့သွားတော့နေလို့လို့ဘယ်ရမလဲဒါရီရှိရမယ်ကျွန်တော်တို့တမိုင်းရှိရမယ်လက်စားချေဖို့မဟုတ်ဘူးအညိုတေးထားခြင်းလို့မဟုတ်ဘူးတမိုင်းရှိရမယ်ဒီလူတွေဒီအချိန်တုန်းကဒါမျိုးလုပ်ခဲ့တယ်ဆိုတာကျွန်တော်တို့ကဒေါကူမန်ထရီမှမရှိရင် killing fee ဆိုခေါ်တဲ့ကမ္ဘောဒီးယားကအဖြစ်အပျက်မျိုးပြန်ပေါ်လာစရာအကြောင်းမရှိဘူးအဲ့ဒီလူမျိုးကျွန်တော်တို့ကစစ်ခုံရုံးတွေတင်ပြီးတော့လူတွေကိုတတ်ဖို့ပြောနေတာမဟုတ်တမိုင်းမှာဒါရှိခဲ့တယ်2003ခုနှစ်ကဒါဖြစ်ခဲ့တယ်2009ခုနှစ်ကဒီလိုရှိခဲ့တယ်ဘုန်းကြီးတွေကိစ္စမှာကျွန်တော်တို့ပြောချင်ပါတယ်အဲ့ဒီလိုကကျွန်တော်တို့ရဲ့ documentary ဆိုတဲ့ဟာကတိုင်းပြည်ထဲမှာမဖွင့်ဖြိုးရင်ကျွန်တော်တို့ရဲ့နောင်လာနောက်သားကျွန်တော်တို့သားတွေသမီးတွေကျွန်တော်တို့မြီးတွေမြစ်တွေလက်တန်းတရားတွေကပျောက်ပြီဗျအဲ့ဒီလိုပျောက်မှာဆိုးလို့ documentary film တွေကိုထိတ်ဆုံးရောက်လာအောင်ကျွန်တော်တို့တွန်းပို့နေတာပါခုနကကျွန်တော်ပြောသူ2009ခုနှစ်ကရွှေဝါရုံတန်ခါအရေးခင်ဖြစ်တယ်ဒါလည်းဒီမှာရှိတဲ့လူတွေအလုံးလည်းသိကြပါတယ်ကျွန်တော်တို့လည်းအဲ့ဒီထဲမှာလူကိုယ်တိုင်အရှင်လက်လက်ပါခဲ့ပြီးထောင်ထဲကျွန်တော်လည်းရောက်ခဲ့ရတာအဲ့တော့ documentary film ဆိုတာရှိမှရွှေဝါရုံဆိုတာကျွန်တော်တို့မပြောက်ပြက်မှာပေါ့မပြောက်ပြက်ဖို့ဆိုတာကကျွန်တော်တို့အလုံးအတွက်အရေးကြီးပါတယ်ကျွန်တော်အမြဲပြောတဲ့စကားတစ်ခုရှိပါတယ်ကျွန်တော်တငယ်ချင်းတွေလည်းပြောတယ်ခုနကိုမမောင်တို့ဆိုသူကတိတ်တိတ်ပြောတယ်သူကတောင်အာဖရိကမှာအလုပ်လုပ်ခဲ့တာဟုတ်သူမန်ဒဲလာကိုသူကကိုးကားတယ်အမြဲပြောတယ်သူက forget နဲ့ forgive နဲ့ကျွန်တော်လက်မခံဘူးကျွန်တော်မန်ဒဲလာမဟုတ်ဘူးကျွန်တော်ဇာကနာဟုတ်ကျွန်တော် forgive ကရတယ်ပြဿနာမရှိဘူးသူအမြဲပြောတယ်ခုနကလည်းသူပြောတယ်ဟုတ်ခွတ်လွတ်ပါတယ်ရတယ် forget ဖို့တော့မပြောပါနဲ့ကျွန်တော်တို့ခံရတဲ့လူပါကျွန်တော်တင်းထားခြင်းနဲ့လက်စားချေဖို့မဟုတ်ဘူးကျွန်တော်ရံပြန်ပြုတ်ဖို့မဟုတ်ဘူးဒါပေမဲ့နောင်လာနောက်သားတွေကိုတော့ပြရမယ်လေဒါဒီလိုလုပ်ခဲ့တာအဲ့ဒီအတွက်ကြောင့်ကျွန်တော်တို့အဲ့ The Art of Freedom Flint Festival ဆိုတာကြီးကိုတရားလူတွေမြင်အောင်မြင်လိုက်ကြရမှာမဟုတ်ပါဘူးမြင်တဲ့လူတွေလည်းရှိရင်ရှိမယ်ဗမာပြည်မှာကျွန်တော်အဲ့ဒီလိုဇာကားမျိုးတွေကိုရန်ကုန်မြို့လေကောင်မှာရုပ်ရှင်ုံ၃ယုံခွာပြီးပြရလိမ့်မယ်လို့ထင်ကိုမထင်ခဲ့ဘူး